အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီမြောက်တက်ဆက်ပေးမှာတော့အခြေအိမ်အောင်ကြီးအတွက်အဆင်ပြေစေတဲ့အစွမ်းတက်ရည်ရာပဲဖြစ်ပါတယ်တောင်းထားတဲ့အကိုတူအတွက်ပေါ့နော်မြောက်ပေးနေကျွန်တော်မိတ်ဆွေများညီကောင်မောင်နှမတွေ9000သားသမီးတွေအားလုံးတက်ပေါ့နော်အသုံးလုံးရင်သုံးချလို့ရအောင်ကျွန်တော်ပြန်လည်းမြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့အခြေအဆင်ပြေတဲ့မိတ်ဆွေတွေအိမ်အောင်ကြီးအဆင်ပြေတဲ့မိတ်ဆွေတွေဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘက်ကထွက်သွားတယ်စသဖြင့်ပေါ့နော်ကျွန်တော်တောင်းထားတဲ့အကိုတယောက်ကသူ့ရဲ့မျိုးသမီးကအိမ်ကနေထွက်သွားတာ4လောက်ရှိပြီလို့ပြောပါတယ်အဲ့တော့ပေါ့နော်အိမ်ကနေထွက်သွားတယ်အမျိုးသမီးပဲဖြစ်အမျိုးသားပဲဖြစ်ဖြစ်ဖြစ် gay to gay boy to boy နောက် LGBT ဘယ်သူမှဆိုအချစ်ရဲ့အိမ်တော်အတွက်အားလုံးလို့လို့ရပါတယ်အားလုံးအတွက်အဆင်ပြေစေတဲ့အစွမ်းတက်ရည်ရာပဲဖြစ်ပါတယ်ခင်ဗျာ okay ပထမဆုံးလောက်မှာတော့ပထမဆုံးလုံးမဲ့ရည်ရာလေးကတော့ကျွန်တော်တို့တွေမှန်အသုံးပြုမယ်အဲဒီရည်ရာလို့ဖို့အတွက်ညဘက်ဖြစ်ရမယ်နော်ညဘက်9နိုင်ကျော်နဲ့လို့လို့ရပြီသူ့ရဲ့ဓပုံဓပုံလို့မယ်နော်ကိုပြန်လာခြင်းနဲ့လူကိုချစ်စီခြင်းနဲ့လူရဲ့ဓပုံဓပုံလို့မယ်နော်အဲ့တော့ကိုပြန်လာခြင်းနဲ့သူကိုချစ်သူကိုချစ်ကိုအရင်ချစ်တဲ့လူရဲ့တပုံတပုံလိုမယ်ပြီးရင်မှန်တစ်ချက်လိုမယ်မှန်ပြီးရင်ကျွန်တော်တို့တွေဒီဟာကိုည9နာရီကျော်လာနဲ့အိမ်ပြင်တစ်စက်မိတ်အပြင်ထွက်မယ်လိုင်းအောင်ရှိလောက်တဲ့နေရာကိုသွားမယ်လိုင်းအောင်ရှိတဲ့နေရာကိုသွားပြီးတော့မှန်အောင်ပလက်လန်ထားမယ်သူ့ရဲ့ပုံတပုံတို့တင်လိုက်မယ်သူ့ရဲ့ဓပုံတင်ပြီးတော့မှန်5မိနစ်ဟိုမှန်မော်ဓပုံတပုံတင်မယ်ပြန်ကျွန်တော်တို့ရဲ့ခေါင်းမော်တင်ထားမယ်နော်ခေါင်းမော်တင်ထားမယ်ဒီမှန်လေးကိုခေါင်းမော်တင်ပြီးနေအောင်ပြထားမယ်5မိနစ်လောက်ပြမယ်နော်5မိနစ်လောက်ပြပြီးရောစိတ်ထဲမှာလဲဆူတောင်းနေမယ်ဘာတွေဆူတောင်းနေမယ်ကိုဖြစ်ချင်တဲ့ဆူတောင်းနေမယ်ပေါ့ဗျာဥပမာမောင်ဖြူကထွက်သွားတယ်ဆိုလို့ရှင်မောင်ဖြူပြန်လာပါစေမဏီကထွက်သွားတယ်ဆိုရင်မဏီပြန်လာပါစေကိုရဲ့ချစ်သူကအဝေးရောက်နေဆိုလို့ရှင်ငါ့ကိုသတိရနေပါစေငါ့ကိုအမြဲချစ်ကင်နေပါစေငါ့ကိုတစ္ဆာရှိနေပါစေငါ့ကိုမေ့မသွားပါနဲ့စသဖြင့်ပေါ့နော်ကျင်းနာဆူတောင်းလို့ရတယ်တကယ်လို့သမီးစားစီဆိုလို့ရှိရင်လည်းဟောမောင်ဖြူငေါ့ပဲမြေတတိယနေပါစေငေါ့ကိုပဲချစ်နေပါစေတကယ်လို့ကိုယ့်ကောင်မလေးဆိုလို့ရှိရင်မဖြူငေါ့ကိုပဲချစ်နေပါငေါ့ပဲတတိယနေပါစေစိတ်ထဲကနေဆူတောင်းမယ်နော်ခေါင်းပေါ်မှာတင်ထားပြီးတော့သူ့ရဲ့တပ်ပုံမှန်မွန်တင်ပြီးခေါင်းမတင်တာ okay ပြီးပြီးပြီးလို့ရှိရင်တော့ဒီမှန်ရတရားကပြီးပြီးပထမရတရားနော်ပြီးဒုတိယရတရားလေးရှိတယ်ဒုတိယရတရားတော့ဒီမှာဖန်ခွက်တစ်လုံးလိုမယ်ဖန်ခွက်ကတော့တောက်တဲ့ဖန်ခွက်ပဲဖြစ်ဘလို့ပဲကွဒီကဖန်ခွက်ဖြစ်ရင်ရပါပြီဘလို့ခွက်နေနေရပါတယ်နော်ပြီးရင်ကျွန်တော်တို့ဖန်ခွက်တစ်လုံးတည်းကိုကျွန်တော်တို့တွေအာကွာစီ3စီထည့်မယ်ကွာစီနော်ကျွန်တော်တို့ဟာဟိုနေကြစီလို့ကွာစီလို့ပြောရနော်တကယ်လို့ပြပမိတ်ဆွေများပြပရောက်နေကျွန်တော်မိတ်ဆွေညီငယ်တွေကဟိုကွာစီရှာမြိုင်နေကြစီ3လို့ရတယ်နော်ကျွန်တော်ဒီမှာကွာစီ3စီထည့်မယ်ဒီနေ3ကွာစီ3စီထည့်ပလိုက်ပြီကွက်စီတုံးနေထပ်လိုက်ပြီးတန်လိုက်တုံးတထုံးလို့မယ်တန်လိုက်တုံးတော့ဘယ်တန်လိုက်တုံးနေနေရတယ်အဓိကတန်လိုက်တုံးဖြစ်တဲ့တန်လိုက်တုံးဖြစ်ရင်ပြီးတာပါပဲခလေးဆော့တဲ့တန်လိုက်တုံးနေရတယ်ဒါတော့ကျွန်တော်ကိုခလေးဆော့တဲ့တန်လိုက်တုံးတွေဝတ်ထားတာပေါ့နော်မိတ်ဆွေများအစီအမင်းတဲ့တန်လိုက်တုံးလုပ်လို့ရတယ်တန်လိုက်တုံးဖြစ်ရင်ပြီးတာပဲတန်လိုက်တုံးတထုံးထည့်မယ်ပြီးရင်ကျွန်တော်တို့ပြန်လာစီခြင်းနဲ့လူရဲ့ဓာတ်ပုံပြန်လာစီခြင်းလူရဲ့ဓာတ်ပုံကိုကျွန်တော်တို့တွေခရင်မှာဓာတ်မျိုးလေးညှက်လိုက်မယ်မနော်အဲဒီမော်ဒယ်လေးဖြစ်သွားမယ်ပြီးရင်ဒီမှာလဲထောင်ထားလိုက်မယ်โอเคထောင်ထားလိုက်မယ်เนาะဒီတိုင်းလေးပဲเนาะဒီတိုင်းလေးပဲမှအစင်ပြေတို့ကောက်ညှက်ထားလိုက်မယ်အာဒီမှာเนาะအာဒီတိုင်းလေးပဲကောက်ညှက်ထားမယ်ညှက်ထားပြီးအဲ့ဓာတ်ပုံကြည့်ပြီးအမိတ်ပေးမယ်မရှိဘူးငါးစီမြန်ပြန်လာစီမောင်နီငါးစီမြန်ပြန်လာစီပေါ့နော်ဒါအိမ်ကနေထွက်သွားတဲ့မိဆွေများအတွက်ပေါ့တကယ်လို့အဝေးတနေရာကိုရောက်နေတဲ့ချစ်သူစုံတွေတွေလင်မယားတွေရှိလို့ရှိရင်တော့သူကတနေရာမတနေတဲ့ချင်းမှာအလုပ်လုပ်နေတယ်ကြိုးစားနေတယ်ဆိုလို့ရှိရင်နော်မောင်ဖြူငေါ့ကိုပဲချစ်နေပါသေးငေါ့ကိုပဲနေစိတ်တွေရောက်နေပါသေးမဖြူငေါ့ကိုပဲနေချစ်နေပါနေစိတ်ငါးစီပဲရောက်နေပါသေးစသဖြင့်ဒါကတော့အတန်ထွက်ပြီးအမိတ်ပေးမယ်နော်အတန်ထွက်ပြီးအမိတ်ပေးမယ်နော်ဟုတ်ကဲ့ဒီအစီအစဉ်တိုင်းကိုကျွန်တော်နှစ်ပတ်တိတိလုပ်ကြည့်တကယ်ထူးခြားတယ်တကယ်အဆင်ပြေတယ်ပေါ့နော်တော်သူ၄လလောက်ပဲဆက်သွယ်ဖြစ်ဖြစ်၄နှစ်လောက်ပဲဆက်သွယ်ဖြစ်အဆက်သွယ်တွေပြန်ရစားစေတယ်ကိုကိုပြန်ဆက်သွယ်လာစေတယ်ကျွန်တော်တနည်းနဲ့ကိုကိုပြန်ဆက်သွယ်လာစေတယ်အစွမ်းထက်ရည်ရပဲဖြစ်ပါတယ်အဲတောင်းထားတဲ့ကိုတယောက်လည်းအဆင်ပြေပါစေဗျာကျွန်တော်မိတ်ဆွေညီကောင်မောင်နှမလေးခုနှစ်သားသမီးနဲ့အားလုံးလည်းအဆင်ပြေကြပါစေအားလုံးပဲအချစ်အိမ်တော်လေးလည်းအဆင်ပြေကြပါစေတာယာပျော်ရွှင်သောမိသားစုပေါ်လေးရှောင်းလန်းနိုင်ကြပါရှောင်းလန်းနိုင်ကြပါစေခင်ဗျာမေဆွေတို့တိလူတော့ဂရမနဲ့ရရကြောင်းရလေးမေဆွေတို့ခက်ခဲလို့လေကိုမရေးခဲ့မိခဲ့ပါကျွန်တော်ခုလိုပဲပေါ့နော်ဒီစွမ်းတဲ့ရရလေးတွေရဲ့တက်စင်လေးလေးကိုကျွန်တော်ပြန်လည်ပြီးတော့တင်ဆက်ပြီးမျှဝေပေးပါတယ်မေဆွေများကိုစေနာရှိထားပြီးတော့ပေါ့နော်အားလုံးပဲ
စေချမ်းသာလို့ကိုကျမ်းမာကြပါသည်ခမညာ